ဘေးနာဂျေးမုံလူသားမျက်နှာပုံးနောက်ကွယ်ကဆက်လီကတော့တချင်းတွေလည်းရေးတယ်တချင်းတွေလည်းစိုးတဲ့တေးရေးတေးဆို ခမ ्या ဗျာခမ ्या ဗျာ ညီမင်းခိုင်ဖြစ်ပါတယ် ခမ ्या ဗျာ ဟုတ်လေဘယ်ကြီးပဲခင်ဗျာအဲ့လိုမဟုတ်ဘူးလေခင်ဗျာအဲ့လိုပုံစံမဟုတ်ဘူး ဒီဘောလုံးမှာကျွန်တော်နဲ့အတီဆုံး အဲ့ဒါ hits မပေးပါဘူးမလား အေးဟုတ်တယ်နော် အဲ့ဒါဟင်းစမပေးပါဘူးလုံးဝဟာ တချင်းရဲ့အကြောင်းလုံးဝ hits မပေးပါ အဲ့ ဘူး ဒီပေးတော့နည်းပါနီးစပ်တာလေးကိုပေးပါလား လွန်သွားပြီနင်တို့လွန်သွားပြီငါတို့ကလူချင်းမရင်းနှီးဘူးလေငါတို့ကတော်သေးတယ် ဟေးဟိုနေ့ကပုတ်ပွဲမှာတွေးလိုက်သေးရဲ့လေတော့ဆက်လိုက်သေးရဲ့လေတော့မသိကြအောင် အေး ဆော နင် င်း တို့နှစ်ယောက်ပဲနင်တို့နှစ်ယောက်ပဲ ဒါပေမဲ့သမီးကဒီမှာ ဒီ ပါ မှာ လို့ ပူတဲ့ချန်ပီယံပေးလိုက်တော့သူတို့နှစ်ယောက်တဲ့လေကိုကတော့ဒါရေးမှမမြင်တော့မမြင်ဘူးနော်ပြင်မှာနော်တယောက်နဲ့တယောက်က ဘိုးဘွဲမှာတွေ့တာအဲခက်တီတီနေရတာလေ အဲ့လေအဲ့ဒီနှုတ်ဆက်လိုက်တယ်အော်အေးဘာညာနဲ့ဆိုပြီးတော့ လက်ဝဲပြလိုက်တာအဲ့တော့ဒီလိုဖြစ်သွားသေးတယ်ဒီလိုမေ့ပြီးတော့အာဟေးပေါ်သွားပြီလားမသိဘူး ဟိုတို့ကြိုက်တဲ့အိုင်ဒီယာတော့တူနေတယ်ဟုတ်တယ် မလေးမပူတဲ့အဲ့ဒါတော့မသိဘူး ကိုထုံးတော့တက်တက်ချိုထားတာ တော်တော်ရှိုးနေတာပါဗျာ ဒါသူ့တချင်းတွေကအရင်တော့ကလေအမားကမသိလို့ဟိုးရင်တော့ဆိုရင်နွယ်နီဆွဲတချင်းလေးအရင်နာမည်ကြီးခဲ့တယ်တိတ်မကြခင်မှာတငယ်ချင်းအတွတ်လာနော်အရင်နာမည်ကြီးခဲ့တဲ့တချင်း ဟင်းစင်တွေမှာနီးစပ်လေးပေးလိုက်လို့ရှိရင်ငါတို့စဉ်းစားလို့ရဟိုအရင်ဝေးအောင်ပေးတော့ မကိုင်လေးကိုပေးတယ်လေမြောက်ကလာမှာလိုက်ရှာတော့နွယ်နီလမ်းမကြီးတယ် နွယ်နီနဲ့ကိုလိုက်ရှာခိုင်းတာငါတို့ကသူ့ကိုလိုက်ရှာဖို့အတွက်ငါ့ကိုမေးလိုက်တယ်ဂုံတရာအောက်ပါလား ဟာတကယ်ပဲ မခိုင်လေးကမြောက်ကလာတဲ့တောင်ကလာကိုကောင်းကောင်းမခွဲတတ်ဘူးနည်းနီလမ်းမပြောနဲ့ ဒီလမ်းမပြောနဲ့အောက်ကဘာလာဒီမှမသိသိကြလိုက်တာ အဲ့ဒါကြောင့်ကျွန်တော်မပြောတော့ဘူးဘာမှပြောရတဲ့တန်း ဒီ ပြီး နေ့ မယ် ရောက်ပဲပူတဲ့ချန်ပီယံသွား ပြောရတဲ့တန်းပြီးရတာရှိရသားနေဗျာ ဟုတ်တယ်တို့မင်းကလေနည်းနည်းမှအားကိုးလို့မရဘူးမင်းအားကိုးလိုက်မှ ပြင်လာပြင်မခင်လားအေးလေငါတို့နဲ့ပြင်မမခင်ဘူးလေ ၄ယောက်တယောက်ကိုတယောက်စီမှန်းတာနော် ၄ယောက်လေ၄ယောက်ကို၄မျိုးပြောတယ်အဲ့၄မျိုးလုံး၄ကမှားတယ် ဟုတ်တယ်ဟိုဒီတစ်ခေါက်ကလေအမှန်တမ်းဟို fortune လိုက်ပြီးပြောဖို့တော့မှဘာပြောမှန်းမသိတာခေါင်းထဲမှာစဉ်းစားလို့မရ တချို့နေ့တွေကကျွန်တော်ဟိုကလှုပ်ထားသေးတယ်လေအတန်နည်းနည်းဖြတ်တာဒီနေ့မဖြတ်ထားဘူး ဟုတ်တယ်သူ့အတိုင်အမိုင်းပေါ်တယ် မဟုတ်လေဒါပေမဲ့တေးရေးဆရာဆိုမဲ့သူအတန်ကလည်းအရန်ကောင်းနေတယ် အဲ့လေ မဖြတ်လဲတခြားဟာတွေးနေပြီကျွန်တော်တို့ကမရတော့ဘူး ကိုတို့ကသိနေပါရဲ့ကွာ ဟောသိတယ်ငါဘာဟင်းသောမပေးတာငါဘယ်လိုသိမှာတော့ ဒါပေမဲ့ကိုမျိုးမှန်တယ်တိုင်းသားမလားဆိုတော့ အတိုင်းသားကိုလိုက်ရမှာမင်းတိုင်းသားကိုဆက်မလိုက်တာ အေးငါတို့နဲ့လိုက်ရမောင်းလေမောင်းနေမှတယ် မှန်တယ်တို့နှစ်ယောက်မှတယ် ဟုတ်တယ် ငါတို့ တိုင်း နဲ့ သား မှတ တိ ယ် ရသွားမှာလား တိုင်းသားပဲဟိုအပေါ်နဲ့အလဲတော့နင်းအပေါ်တော့ပဲမှာသွားတာ အေး လွဲသွားတာအမှန်တော့မမှန်ပါဘူးကဲတော့ဘာမှမပြောခင်ညီမလေးကိုညီမလေးတယောက်တည်းကအရင်ပြောပါဦး သမီးကို တဲ့ညီမလေးဟိုကလေဘာတွေပြင်ဆင်လာလဲလို့ကိုမေးရလေ ပေးလေ အဲ့တော့ဘာတွေဖြစ်လဲဆိုတော့အခုမှတ်ထားရတခုရှိရယ်တဲ့မှာဟိုဒီစစ်တီရောက်လာပြီမှာတေးသေးချာချာနေမိန်ညမိန်အကုန် ကုန်လောက်တာ အဲ့ဒါမှမဟုတ်ရင်စုံတော့မဟုတ်တော့ဘူးတဲ့ မဟုတ်တော့ ဟုတ်ဘာဖြစ်သွားလဲ ဘူးဘာဖြစ်ဘူးလူပဲ ကိုပြောင်းပြန်ပေါ့ကွယ်ပြောင်းမယ်ပေါ့ ပြောင်းပြန်တော့ဖြစ်သွားပြီ ကိုရမ်းအဆင်ပြေမဟုတ် stay တော်နေတော့နောက်ပတ်နေကြည့်လိုက်လေနောက်ပတ်နေကြည့်လိုက်လေ နည်းနည်းပုံးစင်နဲ့ချွတ်လိုက်ပြီဆိုသူနဲ့မနေ့ကတွေ့တဲ့လူတွေကြီးပဲ ကွက်တီရဲတကယ် နည်း တော့ နည်းမနေ့ကသမီးနဲ့တွေ့တော့မနေ့ကသမီးနဲ့သွားတာကြီးပဲအဲ့ဒါနည်းနည်းပုံးစင်ချွတ်လိုက်ရင်သူနဲ့ကမနေ့ကတွေ့တဲ့လူတွေကြီးပဲအဲ့ဒါ တခါတလေပါနောက်ပတ်နေတော့မလွဲစေရအောင် အာပြောပြန် အဲ့လိုပဲပြောလာအစတည်းက ကဲဒီမှာကိုညီမခိုင်တခါလေးပြောလိုက်မယ်ဒီမှာအဲ့ဘေးနာကိုပိုင်တဲ့ရှင်းဖို့တော့ဆက်ပေးလိုက်ပါ မလို့ပါဘူးကျွန်ချင်းမဆိုတော့ကိုညီမခိုင်သိပါတယ်ချင်းမဆိုတော့သိရဲသူသိရဲ ချစ်ဟောင်းရဲ့လက်ထက်မင်္ဂလာ ကိုကြီးမင်းခိုင်လို့မခေါ်ပါနဲ့ကိုပိုင်ရဲ့ညီလေးလို့ပြောပါ ဟာ လေးစားသမှုနဲ့ပါ respect လေးစားသမှုနဲ့ပေါ့နော်ရုပ်ရည်အရာကြည့်ပြီးတော့အကိုလို့ခေါ်လိုက်တာပါ ဘလို့ အာကိုကြီးမင်းကကျွန်တော်ဘာလို့ဟင်းသေးသေးလေးတော့မပေးရလဲ အေးကွာဟင်းမပေးတာတော့မမိုက်ဘူး လေးယောက်တည်းကကျွန်တော်နဲ့အတီဆုံးဗျာဘာလို့မပေးတာလဲဟင်းသေးသေးပေါ်သွားမှာဆိုလို့ ပေါ်သွားစုံထောက်တွေကအရင်တော်တယ်လေအမြဲတမ်းမှန်နေရဆိုတော့ နည်းနည်းပပတော့ပြောတယ်နည်းနည်းပပတော့ပြောတယ် မပြောဘူးလုံးဝမပြောဘူးကျွန်တော်ဟင်းတစ်ခုတော့မပေးဘူး လူပြိုကြီးလို့ပြောတယ်လေ မဟုတ်စိတ်ရှိလို့လည်းပြောခဲ့တယ် အာဟိုအဲ့ဒါမရဘူးလေ ဒီမှာလေမလေးအမိုးရှိလေ ပို့ပို့ပွဲတုန်းကလေနှုတ်ဆက်တုန်းကလေစိတ်ထဲမှာလန့်သွားမှာလားငါ့မြတ်တိသွားလို့နှုတ်ဆက်တာလားမသိဘူးလို့ထင်သွား အဲ့ မှာ ဒါ လား တောင်မှမသိဘူး အဲ့ဒါမသိဘူးလို့နေ နင်းမမသိတာသူဘယ်လို ကဲ ရ ဘာ မှာ မှပြန်ပြီးပေးဆက်တဲ့အနေနဲ့ဒို့သမီးလေးကိုတချင်းပြန်ရေးပေး တခါရေးက ဆုံးပြပေး အေးတခါလေး ခါလေးစင်မမညှိလိုက်တာ ဆယ်လီစုံထောက်တွေကိုကျွန်တော်ပြောမှဆိုမှရှိရင်
ခွင့်လွှတ်ဖို့အတွက်ကျွန်တော်ဒီနေရာကနေ မရှိပါ အား ဘူး မရှိပါဗျာကျွန်တော်တို့ကလည်းမအားကြီးတောင်းပါပါဗျာ ဟင်းစမပေးတာတော့မကောင်း ဟုတ်တယ်ဒီစပေးတာတော့ဟုတ်သူရေးခဲ့တဲ့တချင်းတွေကဘလို့ဘာညာပေါ့ ဘာမှမပြောဘူးဒီစက်ပြောလို့ရတယ်ဒီဘောရောက်ရင်ကိုပြောခွင့်ရှိရဒါအမက ကို ဒါ ပိုင်ရော ဒါအကိုရဲ့အမကြီးပေါ့နော် respect ရဒါပေမဲ့ဒီဘောရောက်ရင်ပြောခွင့်ရှိရပြီးတော့ခဏရရင်ဒါအမတောင်းမှနေနော်အမကျွန်တော်တောင်းမှနေ ကျွန်တော်တို့ကလည်းတခြားလူပြင်ပြီးတော့ပြောမိရတယ် ဟုတ်တယ်တောင်းမှန်တယ်ဟုတ်တယ် တာမိရောက်သွားပြောချင်တယ်ပြောလို့ရသွားပြီ ဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်အခုဆိုရင်ကျွန်တော်ဘေးနာကနော်ဒီကျေးမုံလူသားကို तू အဆိုတော်လို့ပြောတယ်မလို့အရန်တော်တယ်သူ့ရဲ့တခြင်းတွေကနာမည်ကြီးခဲ့တယ်တခြင်းတွေလည်းရေးပါတယ်ကိုညီမင်းခိုင်ငါလည်းကိုရွတ်ထွက်တယ် အေးလေကိုထက်10နှစ်လောက်ခဲ့တာ 15နှစ်လောက်กว่า ဟာအဲ့ဒါထည့်ပြောတယ်အကြောင်းမရှိတာနော်ဒီမှာပဲရက်လိုက်ရမယ်နော်အဲ့ကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်ဆယ်လီစတော်ကြီး၄ယောက်ကိုလည်းဒီလိုမျိုးဟိုခန်းစားချက်တွေအာယုံတွေထွေပြားအောင်တရုပ်ဆောင်လှည့်ပြားတဲ့အတွက်လည်းဂုဏ်ယူပါတယ်နော်အဲ့တော့ကျွန်တော်သမက်စင်ကမြန်မာ season 3မှာကိုညီမင်းခိုင်လာရောက်ဖြောပြခွင့်ရတာရောဒီမှာပူပေါင်းပါဝင်ပေးတဲ့အတွက်ကောကျေးဇူးတင်ပါတယ်ဝင်ရောက်ဖြစ်ခဲ့တဲ့အတွက်ခန်းစားချက်လေးကိုရောပရိသတ်တွေရောဆယ်လီစုံနောက်တွေရောပြောပြပါဦး ကျွန်တော်တို့ကကြည့်ရတယ်လေပထမseason 1ရော2ရောကြည့်ရတယ်ဆိုတော့ဆယ်လီသူတို့တွေခံမဲတာ ရမ်းတော်တယ်ဆိုတာအကြောင်း အရင်တော်တယ်နော်ကြည်နေပျော်စရာလေးပေါ့နော်ဒီဟာလေးကတော်တော်ပျော်ဖို့ကောင်းတယ်ဆိုပြီးတော့အဲ့လိုလေးပါဝင်ဖြစ်တာပါပြီးတော့ကျွန်တော်ဒီမျက်နှာဖုံးတွေကနေပြီးတော့ကြီးနေတာကြီးတာ ကြီးနေတာအဲ့ဒါခံစားခက်တယ်ကွာ ဟားနေတာငါတို့ မျက်နှာပုံးတွေကနေကြီးနေတာ ပုံမှန်လေးလေးပြောရင်ဟားနေတာပေါ့ ကြီးကျင်လို့ပါတကယ်ဒီအစီအစဉ်လေးကနှစ်သက်ပါတယ်ကြိုက်တယ်အားကြောင့်ပါဝင်ဖြစ်ပါတယ်ဟုတ် ကျေးဇူးတင်ပါတယ်ဒီမျက်နှာဖုံးရပါတော့မျက်နှာဖုံးလေးပါတယ်ဒီဝတ်စုံ costume ကြီးရတယ်ပေါ့ကိုညီမခိုင်ကြိုက်လားပြီးတော့လိုက်ဖက်တယ်လို့ထင်လား ကြိုက်တယ်ကျွန်တော်ဘာလို့ဆိုတော့ကိုကနည်းနည်းလေးအပြင်မှာဒီဖန်သားပြင်တွေရောက်ရင်နည်းနည်းအေးတယ်လေကိုက ဟုတ်တယ်တော်တော်အေးပါတယ်ဆို ဒီဝတ်စုံလေးကိုကြိုက်တယ်နောက်ဝတ်စုံကသူကခက်တီတန်းနဲ့နေရတဲ့ဝတ်စုံဆိုတော့အဲ့လိုခက်တီနေတာပေါ့အဲ့လိုလေးနေတာ မေးတယ်လေးတစ်ခုရှိရပေါ့နော်ဒါကျွန်တော်အရင်တစ်ခေါက်တည်းဆိုဒါမမေးတော့ဘူးပေါ့နော်ဒီတစ်ခေါက်ကတက်ကိုညီမခိုင်ကိုဂုံပြတဲ့အနေနဲ့ကျွန်တော်မေးခွင့်ပြုပါနော်ဟိုလက်လေးချက်ကမယ်နော်မဟုတ်မိုက်ထားခဲ့မိုက်ထားခဲ့ကိုညီမခိုင်မနေ့ကကျွန်တော်တို့ဟိုရာဇယ်လုပ်တယ်လေကျွန်တော်လည်းရှိရနော်အဲ့ချိန်တော့ဟိုဒီ